ဒီမှာဆန်တော်ဂျင်မေလာ6ရက်နေ့မနက်မှာထုတ်သက်ကြမယ်ဝမ်ချမ်မြန်ရှေရဲ့ဝမ်ဖိုင်နိုက်တန်ပြိုင်ပွဲဟာထုတ်သက်ကြမယ်ဖိုင်တာအတီးတီးအတွက်အသက်တမျှအရေးကြီးနေကြပြီးတော့မဖြစ်မနေနိုင်ရဖို့အတွက်လည်းလိုအပ်နေကြတဲ့ပွဲစဉ်တွေကြီးဖြစ်ပါတယ်။ ဒီပွဲစဉ်တွေထဲမှာတချိန်ကရန်သူတို့ကြီးတွေဖြစ်ခဲ့ကြတဲ့အောင်လာအန်ဆန်နဲ့ရန်နီယာတီရတာတို့ရဲ့တွဲဆိုင်တွေကလည်းကိုစီပါဝင်နေကြပြီးတော့နှစ်ယောက်စလုံးရဲ့ဂုဏ်သိက္ခာအတွက်အရေးပါနေကြတဲ့ပွဲစဉ်တွေလည်းဖြစ်ကြပါတယ်။အောင်လာအန်ဆန်ဟာဆိုရင်ဆုံးရှုံးသွားတဲ့သူ့ရဲ့ကပတ်ကိုပြန်လဲရအောင်နိုင်ဖို့အတွက်ဒီတစ်ခေါက်ပွဲစဉ်ဟာအရန်ကိုအရေးကြီးနေပြီးတော့ကျင်း
ရှုံးပွဲအတွက်အခုပွဲကအနိုင်ရရှိဖို့လိုအပ်နေတယ်လို့အသက်20အရွယ်ချတိတ်လေးနဲ့ရင်ဆိုင်မှာဖြစ်တဲ့အတွက်တိတ်ခါဆဲဖို့လည်းလိုအပ်နေတာဖြစ်ပါတယ်။ဒါကြောင့် WiFi နဲ့ဓာတ်ပြိုင်ပွဲဟာနှစ်အောင်စလုံးအတွက်အရေးကြီးနေပြီးကြာဆင်းခဲ့တဲ့သူတို့ရဲ့ခုံရိတ်ခါတွေအတွက်တမိုင်းသစ်ပြန်လည်ရည်တို့ကြရမယ်ပွဲစဉ်တွေလည်းဖြစ်နေတာပါ။ပို့ပြီးတော့စိတ်ဝင်စားစရာကောင်းတာကဝက်ချက်မြန်ရှိဥက္ကရာချက်ထရီဟာဒီပွဲစဉ်တွေပြီးရင်အောင်လာကိုရန်နီယာဒီရိုက်တာစီကချန်ပီယံကပတ်ကိုပြန်လည်ဆင်ခေါ်ခွင့်ပေးမယ်လို့ခရီးပေးထားတာကြောင့်ပါပဲ။ဒါကြောင့်ပဲဖိုက်တာနီယော့စ်လုံးဟာသူတို့ရဲ့အရင်ကရန်ကျွေးတွေအတွက်စကားအဆပြောမှုတွေပြုလုပ်လာကြပြီးတုံ့ပြန်မှုတွေလည်းတင်းထန်လာကြတာပါ။မကြာခင်ကပြုလုပ်ခဲ့တဲ့အင်တာဗျူးတစ်ခုမှာဆိုရင်ရန်နီယာကအောင်လာအဆန်းနဲ့မထိုးလို့ကြောင်းဖန်ရောင်းနဲ့သာထိုးသက်ချင်နေကြောင်းသူသိရှင်ကြားထုတ်ဖော်ပြောကြားလာခဲ့ပါတယ်။ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်အောင်လာနဲ့မထိုးသက်ချင်တော့ပါဘူး။ဘာလို့လဲဆိုတော့ကျွန်တော်နဲ့သူနဲ့ကနှစ်ခါတော့ထိုးသက်ခဲ့ပူပြီးတော့နှစ်ခါစလုံးကိုကျွန်တော်ကပဲအနိုင်ရရှိခဲ့လို့ပါ။ပထမအချိန်တွေ့တုန်းကဆိုရင်ကျွန်တော်ကအပြတ်သက်အနိုင်ရရှိအောင်စွမ်းဆောင်ပြနိုင်ခဲ့တယ်လို့ဒုတိယအချိန်မှာဆိုရင်လည်းတပွဲလုံးကိုကျွန်တော်ကပဲစိုးမိုးကစားသွားခဲ့တာပါ။ဒါကြောင့်နောက်တစ်ချိန်ထပ်တွေ့မယ်ဆိုရင်တော့တော်တော်လေးကိုပြင်းဖို့ကောင်းတော့မှာဖြစ်ပြီးထိုးသက်ချင်တဲ့ဆန္ဒလည်းမရှိသေးပါဘူး။ဒုတိယစာရင်ဖရောင်းနဲ့ကပို့ပြီးတော့ပြောဖို့ကောင်းမယ်လို့လည်းထင်မိပါတယ်။သူတို့နှစ်ယောက်ထဲကနိုင်တဲ့လူနဲ့တွေ့မှဆိုတော့ကျွန်တော်ရဲ့သဘောထားတွေအရဆိုရင်ဖရောင်းကိုပဲအနိုင်ရရှိစေချင်ပါတယ်။အခုတော့ရူအိုတိုလိုနဲ့ဂရပလင်ပွဲအတွက်ပဲအအောင်စိုက်ထားပါသေးတယ်။ဘာတွေဖြစ်လာမလဲဆိုတာကိုတော့စောင့်ကြည့်ကြတာပေါ့လို့ပြောဆိုခဲ့ပါတယ်။အောင်လာအန်ဆန်ကလည်းရန်နီယာရဲ့စကားတွေအပေါ်ကိုအခုလိုပဲတုံ့ပြန်မှုတွေပြုလုပ်သွားခဲ့ပြီးဒီတစ်ချိန်မှာတော့ကောင်းကောင်းပညာပေးသွားမှာဖြစ်ကြောင်းထုတ်ပြန်ကြလာခဲ့ပါတယ်။ရန်နီယာနဲ့ထိုးသက်ရမယ့်ပွဲစဉ်အတွက်ကျွန်တော်အနေနဲ့မစောင့်နိုင်တော့တော့အောင်ကိုဖြစ်နေတာပါ။သူနဲ့ထိုးသက်ခွင့်ရဖို့အတွက်ဖန်ရောင်းတဲ့ပွဲကိုအဖြစ်မနေအနိုင်ကစားဖို့လုပ်နေတယ်လို့ပြန်ပကောင်းတယောက်ဖြစ်နေတဲ့အတွက်အကောင်းဆုံးဆွမ်းဆောင်ပြနိုင်ဖို့လည်းလိုအပ်နေပါသေးတယ်။ဆုံဆုံသွားတဲ့ကပတ်ကိုပြန်လည်ရယူနိုင်ဖို့အတွက်အချိန်တွေအများကြီးပေးပြီးတော့လေ့ကျင့်ပြင်ခဲ့ရတာပါ။ဒီအတွက်လည်းအစွမ်းကုန်ကြိုးစားခဲ့ရတာပေါ့။ရန်နီယာနဲ့ပွဲဖြစ်ခဲ့ရင်လည်းကျင်းသေးပါအနိုင်ရရှိအောင်ကစားပြသွားအောင်ပါပါ။ဣစရဲဒီဆန်ညာရဲ့တကြုတ်ပြနိုင်ပွဲလိုမျိုးကျွန်တော်ကလည်းလုတ်ပြသွားဖို့ရှိနေပါတယ်။လောလောဆယ်တော့ဖရောင်းနဲ့ပွဲအတွက်ပဲအအောင်စိုက်ထားပြီးဒုတိယအချီလောက်မှာပဲအဆုံးသတ်နိုင်အောင်ကြိုးစားသွားမှာပါ။နောက်ပြီးတစ်ခုပြောချင်တာက1ရဲ့ Middle Weight Champ မှာဆိုရင်ကျွန်တော်ကအလဲထိုးနဲ့အနိုင်ပွဲအများဆုံးရရှိထားတာပါ။ Middle Weight Champion ကပတ်ကာကွယ်ပွဲကိုလည်းကျွန်တော်ကပဲအများဆုံးထိုးသက်ခဲ့တယ်လို့ Light Heavyweight လည်းဒီအတိုင်းပါပဲ။ဒါကြောင့်မဖြစ်နိုင်ဘူးဆိုတာမရှိပါဘူးဆိုပြီးတော့ပြတ်ပြတ်သွားခဲ့တာပါ။ဒီလိုရန်ကျွေးတွေရှိနေတဲ့ Fighter 2ယောက်ရဲ့တွဲဆိုင်ဟာဖြစ်ပေါ်လာဖို့အတော်လေးကိုများနေပြီးတော့မြန်မာပေးသက်တွေရဲ့စိတ်ဝင်စားမှုတွေကိုလည်းအစွမ်းကုန်ချုပ်ကင်နေပါပြီ။အောင်လာအဆန်အနေနဲ့ကတော့ယုံကြည်မှုအပြည့်ရှိနေတယ်လို့အကောင်းဆုံးဆွေးနွေးပြမယ်ဆိုပေမဲ့ Fighter 2ရဲ့ပွဲကိုတော့မဖြစ်မနေနိုင်ရရှိဖို့လိုအပ်နေပါသေးတယ်။ပေးသက်ကြီးအနေနဲ့လည်းအောင်လာအဆန်နဲ့ Rania တို့ရဲ့တွဲဆိုင်ပေါ်ဘယ်လိုမြင်မိပါသလဲ။ဖရောင်းရဲ့ပွဲမှာကောအောင်လာအနေနဲ့အနိုင်ရရှိသွားမလားဆိုတာကိုကိုမမဝင်အောင်မချက်ပေးသွားကြပါခင်ဗျာအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်